အခုတခါမှတင်ဆက်ပေးမယ်ဇလန်လေးကတော့စာရေးသူတွေးဆက်ကြရေးသားတဲ့စက်တင်နဲ့မာယာရဲ့ပထမပိုင်းလို့တင်ဆက်ပေးမှာဖြစ်ပါတယ်တပတ်တီတောင်တန်းပေါ်မှာစက်တင်နဲ့တကောင်တောင်ကျန်နေရေးဆွေတဲ့တဲ့မှာနီမောင်တို့လူတောင်တန်းတွေပေါ်မှာအတော်မွေးဝမ်းကြောင်းပြုသူတွေအတွက်ကောင်းတဲ့တဲ့တင်တော်မှာဟုတ်စက်တင်နဲ့ဆွေတဲ့တော်ကလည်းအရှင်ကဒီနယ်တစ်ဝိုက်မှာတခါမှရှိရလို့မကြဘူးခဲ့တာအခုမ
ကိုက်တဲ့ချီယူသွားခဲ့ပြီ။ဒါကြောင့်တောင်ပေါ်တက်သူတွေအထိတ်တလန့်ဖြစ်နေတော့တယ်။အရှင်ရလို့တယောက်ထဲနှစ်ယောက်ထဲတောင်ပေါ်မသွားရတော့ဘူး။စကတ်နှစ်ကလည်းဘလောက်တောင်အတင်းရဲတလဲဆိုရင်နေကင်းကြောင်တောင်မှာတော့တစ်ခုတ်တမတအူကိုဝင်ဆွဲပြီးချီပြီးသွားတယ်။မြင်လိုက်သူတွေပြောစကားရဆိုရင်တော့အလုံးအထည်ကြီးမှာပဲ။အလျာကိုးတောင်ထဲမှာနေရှိလျာပဲ။တကူလုံးအနဲ့ရောင်အမွေတွေကလွှမ်းခြုံထ
ရောက်မှာတယောက်နဲ့တယောက်အဖော်ပြုတ်ပြီးတောင်ပေါ်တက်လာတယ်။သူတို့ကဝါးခုတ်ဖို့တက်လာတာဖြစ်ကြတယ်။၎င်းတို့ဟာရသေးခိုတောင်ချင်းနဲ့မဝေးလာရဲ။ကင်ပွန်းချောက်အနီးမှာနေထိုင်ကြပြီးရှားဒီအလိုက်ကြာပန်းအလုပ်လုပ်ကနဲ့လူငယ်တွေဖြစ်ကြတယ်။နီမောင်တို့တော်ရောက်ဟာဓာရီဘူးထမင်းထုတ်တွေကိုဝါးပလိုင်းလွယ်ပြီးမနှက်စော့စော့မှာပဲတောင်ပေါ်စားတက်ကြတယ်။ကင်ပွန်းချောက်ရွာနဲ့တပ်ပတိတောင်မှာအတော်အတန်ဝေးတယ်။ထူထပ်တဲ့တောအုပ်တွေတွင်မှာလူတယောက်စာသွားတာရောလမ်းလေးတွေဖောက်ထားပြီးထိုလမ်းတွေကတနိုင်နီးပါးလျှောက်သွားမှတပ်ပတိတောင်ကျူရောက်တယ်။တပ်ပတိတောင်ကျူတက်ရမှာအရှိတ်လမ်းအတိုင်းပြည့်ပြည့်ထားကြောင်းထိုလမ်းကပဲတက်ကြတယ်။တောင်ကျူရောက်ရင်ကင်မိုးချောင်းကျင်းနှချောင်းဖြတ်ကူးရတယ်။ကြောက်တုံးကြီးငယ်တွေပေါ်ကတဝောဝောဖြန့်စင်နေတဲ့တောင်ကျရီမှာမိုးအခါဆိုရင်ကြောက်စရာကောင်းလာတယ်။ကူးနေမကြရင်တော့တောင်ကျရီနဲ့လိမ့်ပါသွားတတ်တယ်။ကူးနေကြသူတွေအောင်လမ်းကြောင်းမှတ်ပြီးကူးရတယ်။လမ်းကြောင်းမှရေနဲ့ထဲကြပြီးအန်ဒရယ်ရှိနိုင်တယ်။ကင်မွန်ချောင်းဖြတ်ကူးရမှာပါလာတဲ့အစားတောက်တွေရေမဆိုးသေးဘူး။ဥကောင်းပေါ်ရွက်ပြီးကူးကြတယ်။ပထမချောင်းကူးပြီးတပတ်ကန်းကိုရောက်ရင်တောရှုပ်တဲ့မြေပြတ်ခရီကိုနိုင်ဝက်ခန့်လျှောက်ကြတယ်။တောင်ကျရောက်တဲ့အခါနောက်ထပ်ကင်မွန်ချောင်းတစ်ချောင်းထပ်ကူးရတယ်။ထိုချောင်းကကြောက်တုံးကြီးပေါ်ပေါ်လာကြောင်းတတိထားကူးရတယ်။တောင်ပေါ်ကျလာတဲ့ချိန်မှာကြောက်တုံးကြီးပေါ်ကဖြတ်ပြီးတဝဝဖြစ်စီနေရကြောက်စရာကောင်းလာတယ်။ထိုကြောင့်တပတ်ခံကိုရောက်ရင်တော့တပတိတောင်တက်လန်ကိုရောက်တော့တယ်။တောင်တက်လန်မှာလမ်းဆိုလို့မမေရရမဟုတ်ပဲအစဉ်ပြေတဲ့နေရာမှာလူတယောက်တက်တာရောသွားတာရောဖောက်ထားတဲ့လမ်းလေးတွေဖြစ်တယ်။သူတို့ဟာဆက်တက်လာရတောင်ရဲ့သုံးပုတ်တပုံရောက်လာတဲ့အခါတောင်ရဲ့အရှိတ်ချမ်းမှာစေရီဟောင်းတစုဖူးတွေ့ရတယ်။ဘွဲတော်မှာအောင်ဆက်တာရှင်စေရီတော်ဖြစ်ပြီးရှင်ညွေဖုံမင်းထုံးတင်ငယ်ရောင်ပြက်ပြဲနေရဲ့ထိုနေရာမှာခဏအမောဖြစ်ပြီးမှခရီးဆက်ကြရဲအောင်ဆက်ကြရှင်စီရောလွန်လာနေတောင်ကျောလမ်းတွေဖြစ်တာကြောင့်ခက်ခက်ကဲကဲတက်ရတဲ့လမ်းတွေမဆောက်တဲ့အတက်လမ်းတွေတိတ်မရှိတော့ပဲတက်တောင်းတက်တာလျှောက်ကြရတယ်နောက်ထပ်နိုင်ဝက်ခန့်လျှောက်တဲ့အခါဝါတော့တွေရှိအောင်ရောက်ရှာတယ်မနဲ့လင်းစကလေးကရွာထွက်ခဲ့ကြရာအလုစကန်းရောက်တဲ့အခါ9နာရီရှိနေရကြောင့်ပါလာတဲ့ထမင်းတုတ်တွေကိုဖြီးပြီးစားကြတယ်။မောပန့်လာတာကြောင့်ငပီတောင်ဝါမြစ်ချင်စံကျန်းထမင်းတို့ကိုစားရတာနှစ်တုတ်တာတည်းအရသာရှိလာတယ်။ထမင်းစားပြီးတဲ့အခါမှာတော့ဆေးပလိတ်တစ်လိပ်စီဖွာပြီးဓာတ်ကိုဆွဲပါတော်သွားပြီးစိတ်ကြိုက်ဝါတွေရွေးချယ်ခုံးကြတယ်။နေမောင်တယောက်ထဲဝါခုံနေရနောက်ဖက်ကဖြက်ကနေလှူရှားသွားတဲ့အရာတကိုသတိပြုမိလိုက်တာကြောင့်ဓာတ်ကိုကန်ပြီးထိုဘက်လှည့်လိုက်တယ်။ဝါတော်တွေလှုပ်ရှားသွားတာလွဲပြီးတခြားဘာမှမတွေ့ရ။အခြေအနေကလည်းပြန်လဲငြိမ်သက်သွားတယ်။သို့တော်နီမောင်းစိတ်ထဲမှာစစ်သည်နန်းဆိုတဲ့အတွေ့အော်ဝင်လာတာကြောင့်အလုလုရတာစိတ်မဖြောင်းတော့ပြီ။ဒါကြောင့်အဖော်ရေရှိအောင်ဥတန်တစ်ချက်ပေးလိုက်တယ်။အတန်ကြားတဲ့အခါမှာတော့ဥတန်အသီးသီးပြန်ပေါ်လာတာကြောင့်နီမောင်းအတော်တန်အားရှိသွားတယ်။ဝါဆက်ခုတ်တယ်။ခုတ်ပြီးသားဝါတွေလိုတလောက်ပိုင်းဖြတ်ပြီးတနေရာမှာစုပုံထားတယ်။ထို့အချိန်မှာနောက်ဖက်ကမတင်ကားပေါ်ရအတန်တန်ကြောင့်ဓာတ်ကိုကင်ပြီးဖြက်ကနေလှည့်လိုက်တယ်။ဝါတော်ထဲမှာရှိတ်ခနဲဖြတ်သွားတဲ့မမဲတဲ့တံကိုတွေ့လိုက်ရတယ်။နီမောက်ရှင်ထဲမှာထိတ်ခနဲဖြစ်သွားတယ်။သူဟာတောရင်အတွေ့အကြုံရာမလန့်မကန့်ရှိသစ်ပင်တစ်ပင်စီကိုခုံသွားပြီးကြုံးမိကတ်ထားလိုက်တယ်။လက်ထက်ကဓာတ်ကိုလည်းကြစ်ကြစ်ပေါင်းဆုပ်ထားတာကြောင့်ချွေးစည်းတွေတော့ပြန်နေပြီ။နီမောက်အတန်ကြောင်စောင့်ကြည့်နေရောလဲနောက်ထပ်လှုပ်ရှားမှုတွေ့ရတော့ပဲ။သို့တော့ဒီနားတစ်ဝိုက်မှာတော့အန်ဒီရဲ့ပေးနိုင်တဲ့တစုံတရာရှိမယ်လို့နီမောင်တွက်ဆမိတယ်။ဒ
ဒါကြောင့်တယောက်တည်းအလုပ်ဆက်လုပ်နေဖို့မသင့်တာကြ။မိမိလူတွေနဲ့ပြန်ဆုံဖို့အချက်ပေးလိုက်ကြတယ်။သူအကတပတ်ကလူတွေဆီကလည်းပြန်လဲအချက်ပေးတဲ့ကြားရတယ်။နှီးမောင်အခြေအနေကိုစောင့်ကြည့်တယ်။အခြေအနေမတူ။တော်ဝင်ကျင့်တဝိုင်ကိုစိတ်ချရအောင်ကြည့်ပြီးမှနှီးမောင်တက်ပင်အောက်ကထွက်တယ်။လက်ထက်ကတောင်းလဲကြည့်ကြည့်ပါအောင်စုပ်ကင်လာတယ်။တော်ထဲမှာအရေးကြုံရင်မိမိကိုယ်နဲ့မိမိသားမှာအပ
ဆိုတဲ့ရောဤလာမဘော့ဆွဆွားတော့ဥတန်ကြသည်မင်းအောင်ဝါနေမောင်းနာမှာချစ်ပြက်လက်ပြဝင်ထိုင်နေနေမဘော့ဖွာလက်ဆာဆေးပက်လက်ကိုလမ်းပေးလိုက်တယ်မင်းအောင်ဝါလမ်းယူပြီးတပွားနှစ်ပွားဖွာပြီးမိကိုတွေမုတ်ထောက်လိုက်ရအနီးမှာတဝဲဝဲလည်နေချင်းတွေရှောင်းသွားကြတယ်အမောပြေအစားစားဖို့စောတဲ့ကိုစောင့်ကြတော့လဲပေါ်မလားဟာစောတဲ့တယောက်ကကြာလာကြည်လားကွာ လာမဘောကအပေါ်ပါဝင်သွားနေလို့ဖြစ်မှာပေါ့နေမစိတ်မချရတာကြောင့်ဥတန်ပေးကြည့်တယ်တုတ်ပြန်တဲ့မကြရထုတ်ဥကြည့်ရောလည်းမကြရလို့စိတ်ပူသွားတယ်ဟိတ်ကောင်မဲအောင်စောသိန်းအတန်ပြောင်းနေပါလားစောစောကငါလမ်းဥကြည့်တော့အတန်ကြားလိုက်တာပဲလိုက်သွားကြည့်မလားနှစ်ယောက်သားဓာတ်တက်လက်စီကိုင်းပြီးစောသိန်းဝါခုတ်တဲ့နေရာဘက်ကိုထွက်လာကြတယ်အဲ့လိုထွက်လာရင်လမ်းတစ်လျှောက်တော့ဥတန်ပေးတော့လေ အတန်ပြောင်းနေတယ်။နှစ်ယောက်သားခတ်သွက်သွက်ရှောက်လာရမကြာမီစောသိန်းဝါခုတ်တဲ့နေရာရှောက်လာတယ်။ခုတ်ပြီးပုံထားတဲ့ဝက်လုံးတွေခုတ်လက်စာဝါးပင်တွေဝရုံတရုံမှာချိတ်ထားတဲ့စောသိန်းရဲ့ပစ္စည်းထည့်ရဲ့ပလာယုံတွေ့ရတယ်။အဲ့ဒီအချိန်မှာခုတ်ပုံထားတဲ့ဝါရွက်တွေပေါ်ကသွေးဆက်အချို့မြင်လိုက်ရတယ်။ဟုတ်မှသွေးဆက်တွေမဟုတ်လား။စောသိန်းတော့အန်တီရဲ့တွေ့သွားပြီထင်တယ်။ဟုတ်တယ်နေမ
ဟုတ်တယ်စောသိန်းတော့စတဲ့အစွဲခံလာရပြီထင်တယ်လာကွာလိုက်ကြည့်ရအောင်တနေရာရောက်တဲ့ခါမှာတော့ရှိုးအတွင်းဆင်းသွားတဲ့ခြေအားတွေ့ရတယ်ထိုနေရာရောက်တော့သွေးဆက်တွေမတွေ့ရတော့ဘူးဒိုးနေရာတွေလိုက်လို့ဖြစ်ပါမလားလို့မဲအောင်ဟာစိုးရိမ်စွာမေးတယ်မင်းဘယ်လိုလုပ်ချင်လို့လဲရွာသူတွေပြန်ခေါ်ပြီးတော့လူများများနဲ့စုစင်ကောင်းမယ်ထင်တယ် ဒီလိုဆိုလဲရွာပြန်ပြီးတော့လူခေါ်ကြပါဘော။နှစ်ယောက်သားတိုင်ပင်ပြီးတော့ထိုနေရာစိတ်မကောင်းစွာလှည့်ပြန်ခဲ့ကြတယ်။ရွာအလုပ်ဖော်ကင်ဘက်တွေရွာသူရွာသားအချို့တွေကိုအကြောင်းပြပြပြီးလက်နက်ဓာတ်လန်တွေယူပြီးတောင်းပေါ်ပြန်တက်ကြတယ်။လူဆယ်ယောက်လောက်ရှိလေတယ်။နီမောင်နဲ့မဲအောင်ပြားရဲလန်တိုင်းဖြက်လန်းရသွားတာကြောင့်မကြမီအခင်းဖြစ်တဲ့နေရာကိုရောက်ကြတယ်။သူတို့ဟာသွေးဆက်တွေအတိုင်းချီ
ตัวเนี่ยเอาตะตี้เนี่ยตั้วจ๋าเลยตองซองตะเนียชิ่ฉ่องกั่วตะเนียยောက်แจ่กามาတော့หม่อกแย่နေတာอัตตะเปี่ยวနေရယ်စောတိန်အလောင်းစိတ်မကောင်းဖွယ်တွေ့ရတယ်အနာသွားကြည့်ရဲ့ကာမှာတော့စက်မှလှန်ကျိုးနေပြီဝမ်းပိုက်ဖွင့်ပြီးဥတွေထွက်ကြနေရယ်တကူလုံးမှလည်းရစရာမရှိအောင်ကြိုက်ဖြတ်စားတောက်ထားတယ်အနီးပါဝင်ချင်ပါလဲတစ်ပင်ချုံနေပြီကြွေမွနေပြီလကောင်းပေါ်မှာတွေးဆက်ချီရတွေတွေးကြရတယ် ถ้าจะติดฉี่อะไรขึ้นไหนเนี่ยซอเต็งจะติดไกลโหลตีย่าดาเว้ยဟုတ်တယ်ဝါခုန်နေတော့နောက်ကအလေးဝင်ဆဲသွားဖြစ်မယ်จะติดရောက်လာရဲဆိုတော့ထိုးအတွက်ကောင်းတဲ့လက္ခဏာမဟုတ်ဘူးတယောက်တစ်မျိုးဝိုင်းပြောနေကြတယ်ထိုအကအဖွဲမှာအသက်အကြီးဆုံးဖြစ်တဲ့အပါဆန်ဟာကဲကဲအဲ့ဒါအသာထောင်းဒီအလောင်းဘယ်လိုလုပ်ကြမလဲရွာပြန်ယူမလားဒီမှာပဲတကြုတ်ခဲ့မလားရုပ်ပြဆင်းပြဖြစ်နေအလောင်း ရွာပြန်ရင်လဲသူ့မိသားစုတွေတွင်ပို့ပြီးစိတ်မချမ်းမသာဖြစ်လိမ့်မယ်ဖြစ်ပြီးရလဲဖြစ်ပြီးပြီဆိုတော့ကျွန်တော်တဘောကတော့ဒီတော်ရဲ့မှာပဲမြုပ်လာရင်ကောင်းမယ်လို့ညီမဝဝင်ပြောတယ်အင်းအဲ့ဒါလဲကောင်းတာပဲသူအကမုတ်ဆိုးယူဦးမော်တော်ဟာကျုပ်တခုပြောပြစေကြားလို့စက်တဲ့တို့ဆိုတာသူတို့ဖမ်းမိရတာကောင်တကြိမ်စားပြီးထားခဲ့ရင်နောက်တကြိမ်ပြန်လာစားလိမ့်ရှိတယ်ကျုပ်တို့တ냐လောက်ဆောင
ကျုံနဲ့နေရတဲ့လူငယ်တယောက်နဲ့ရောက်လာနေခဲ့တော့ရှာပြီ။သူအကအခြားသူရွေးဖို့မလို့နီမောင်နဲ့မဲအောင်တော့သူတို့နှစ်ယောက်နေခဲ့မယ်လို့ပြောတယ်။ဒါကြောင့်လိုအပ်တဲ့ပစ္စည်းတွေအစီအစဉ်တွေပြုလုပ်ပြီး
မိုးဆိုးရီဦးမော်တော်နေမောင်မဲအောင်တို့တောင်ရောက်ကြံရစ်ပြီးကျန်တဲ့ရွာသူရွာသားတွေကတော့ပြန်ဆင်းသွားကြလေတယ်နေဝင်ကန်ကြီးရဲ့ခါမှာတော့သူတို့တောင်ရောက်ဟာစောတဲ့အလောင်းနဲ့မလန်မကန့်ရှိသစ်စိတ်ပင်တပင်ကွာဆုံးမှာလင်းစင်တစင်ထိုးပြီးသွားတယ်အပေါ်တက်ဖို့လေကားတစ်ခုပြုတ်လို့ပြီးတောင်ရောက်တာအပင်ပေါ်တက်ကြပြီးရဲ့နောက်လေကားကိုသစ်ပင်ပေါ်ဆွဲတင်ထားလိုက်ကြတယ်ဦးမော်တော်ကအမ
ແມ່ອ້າມມາတော့ດັດຊີດັດແລ່ນດັດແລ່ນໄປແມ່ອ້າມມາຊີ້ປະເລກໂກມີຫນີບໍ່ປຽນເນາະອຸມໍທໍວ່າສັດເລ່ມມາຕອງແນ່ອໍງາແມ່ນຸນຍາກໍປ້ຽວຊາຊີດີແດຕໍແດມາຕຶກຄົກວາຄົກຕໍລະແນ່ອແມ່ປິດຕໍລະມາຕູຕຶກຄົກວາຄົກຕໍແດກາກູໃຈດາສາກູໃຈດະລູຫນີລູຍາໄປແມ່ຕໍປິດຖ້ວແດຄາຊາແນ່ອ້າຍລູຫນີລູມາຢາອູແມ່ນຸບໍ່ຮູ້ຕຸດາຍາອໍງາປ້ຽວປະແມ່ຕໍແດຕະ
Blue Sayame, Blue Doyame, Blue Eyame Swatie. And a little say yalayone, Shandula Mesula, Quetinine. Eddie etcetu, Lua Jodima, Dru and Nayuluyara. Enchina ete lube. Lua erang matuente, Mosobuane, Tagambo, Shopi. Dobjitome, soin, and Nabin and Sabinle, Saberle, Shemui Pana, Sari Meshuau. A young dog by a wits at a don't sounding lemoeau. Dazam meal and Nabin and Saberle Matane Lutara. Dore Mati and Nazel, Tagawa. Who away ya yanine? Tosagazam may awa. Told her a Saberlego, a tail bent to day like day. Dore Maro, Josiari, be. Doye the power, Maya Lesamu did I know, a deal job can I marry? Gai, Nina Lavi? Tinya Muli Gaune. To Lena Pisui, a Saint Epiemi, Saujaya. Layawa, the Pintaganu, Piapi, so they allow Shia Qualago, Piaja Lai. Through to a quaint land that way. Torching allow Shia Paga, Ninga de Gang or then, Susuwa Bolabiana. Shinri Wogan a Tapia de Jalayare. Umonhoa, Zaniago, a Damatrasibo, Chapiabi. May Aulateo, Lenami Tapi like day. Umonhoa, the Nago, a Tempiemi. Nimawa, Nyada Town, Toyubi. Leo, a think I die. Through our southern alarm, Yadamaka, sound genie. Totema, dosaga, memeta de good, do tolare. Tolare de waima, zato maho, zadidaga, pipon yavi. Alone a teji mavi, a layashi lie. Tadawaya, alone a malema gamma jabi, a tinu gie. Come mobi and nakane. Lea nyenye, so we may. Nimnyenly dikane. Umonto, the nam mountimi. Tigwino, a za anachene. Nimawale lean em yaw, a think I nigh. Torte Nimanu Sansania dipping, our peshi, the carnea. Nasu Takawa, the gigi orbi, a lenders up and tradore. To all dance out day senior dorema, a tater lent lolosha sharp tidore. The Dawayale barre. Nimanu she at the bay bago, the talenti bien out, dore bianwin dore. Umodon and Nimano cana nazabi, may on some yare and live today. La mo dain doare ka, dain yu ya pong doare zao, bang wen zi doai, a mao yu di pong lan doare. Do do wu do wa a lin yang wara shi di ye. Me ao ma, ni mao siya li ne miyao shu bi, a chi ni sao chi bi me, ma za ka na ngai mi doare. Si le da kwen yara zao, si yu ya da pa gu pa za te te wa ni ya. A ye biyo za piu la bi, tu chi ma lam gan do sa ka, lo sha mu da ku lam ni la ya e. Da pa ti dao ma, Zaitiyo dao, wei sa dao, shati dao, wawon dao nune da sate pipi, alon daayare dao dao nui pichare. Nungere nipao na tao jo ga la, da gari, da ya da sa shiku ni lao ma, da da ya di ya, nya swabiaare sa no da ku taapa na bi, Zaitiyo zi di gira sa piu bi, la gao dao dao ni po ma, bau da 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 na ro, tun lin bian bua la li ro re. Dao dao ni po ma dao tu da jin, sha di udu zan dan jin, Diet the reason to be ordained. Deniana denia, doi lai, Lambas the demo, kakebi me, down at the dima, tatanabu pokuri, bobau kajare. Zaidio say your bobau kaviena, desadaza ludi mia lavi me, a gulu doi lai malwekula. She at the door attached down at tattako, pieto vima. Zaidio say your shiao shoute. Lambas the doi kake, down deni boma, tatanabu nizare, pokurue, a zintila. Sweat the dioma, titu wea pilie. Tootema, tapati down daniboma, longer and nipound de yajo, tatanapu gejare.
Shadi Fatao U Agatamati, Sare Pogo Jivishigabi, Tatanapu Samia Tatria, an Omboya Picare. Tua a subjugate Tatanapu Long Anima, a Kutatai Stalation Dami, Tatanapu Pokuri, Bobalia Shilie. Tobogori at Tatanapu Long Anri, Legu Chomu Mushilaram Hope. A cut care a mumu, and dear a mumurinet, don't do in Sayare. To a pipiatriema. The thinner guna patate at Zaunile. The Sita Dita bowing ye. So don't do noquea. Piacanello shadore at Tatako, Nemo the deep humilite. Donna deniamo, the digis are tying. La teata, the jibon so kindare. Tosa got walk and at the water of count her lie. A lunjima at the thinner jitaka. Nemo a tater lamp chatwire. Tulua down the doma dolania jabby. Dilau jeer at the nemu, the calm on the nimbuke. So they will guide the kera. Teacher the jimmy a pin nimala. Hey, come Nemo. Pirate like genial. Jatinet. Pay at the nele. May aim a maniala. May awaba a ya talae. Tapati down and boma, Ayo Eliani, Piansin Sapu Navy. Jing a glee or thou, Sissy will be Johnny Ire. How dare? Nga, 2000 a medical mania, mea. Zatinati de Gallo, a mania. Eight Zatinatia, genie in a. Main clady of Pietuara, 2000 and 3 yare. Min say so any loom, Madame Piemava. So they would that this way can be an ama, the karma to a loom, Mataro. Min down by new amya down we like boga. Nemo ne me anoma, a thunder sage or your she be. Gimbon town your money, Tajare. D yamma, we d yamma, d to repeat aza. A yet the lead tones and I. Molly were talking a shatterima. Zaitu payaburu, dumbo, lipobe, a loti lobe. Payaburu a large a yatima, dumbo, dubby. Thick coat, wah coat. Musha, near two a loti, loca, dumbuzare. A good and in a nickel art dreamer. Shangoma tatanapu pokuto, shall labby. Shatte coat, dumboma, la bamiazo, a date hella winne. Paya dating, zong salting, sire tatanapu lung and relia loca me. Nemo no shatu yatari. New York Mova alone up your dobby. Down Danny Boma, Paya de, down Saudega, Lo a de, old date up Pilemi, Sire Pisui, dating Biare. Down Boma alone, a load of marriage, shake hurry, Timbo Biare. Down Boda Yarama, Legure Yarama Hobby. Lo a load day in Alma, Nanai don't nigh Lama, down take up your nine. Pilemi de, down Boya Puarama Sodane. They double eight along, down Oga, down Boya Pura, Malugu. The guardian tobogone tatanabu opewinu. The ladaka, naladaka. Dumbo lipobiaka, busy with de biare. Tabin, the nidaka, nanidaka, so the low. The buddy down tableman, the zan a day tempway. Don't la baya and canway, but tempwene. A tat a loo weary pillow dia. To weary the loo a debi si miazo. Nemo no peria, down where you de biare. To zana, the buddy down mama, a loo wello deca. A little diagar, Tamain with Tapio Jim with a wet teddy wing her beating. Weary jetting, sorry, a little danari pillow beer. To a carpet, a yaka yaw lama, the Lubal Miazaro, down board the ladder. Jim with them yet Tamain Henry, the Nilon de Nyalo, Saja Daljara, Ayasia Gaumare. Tamain Tapio Jadri Po, Neon Yava, Mimanyo, Chetapio Jayare. The guardian Tapio Jim with ya, Hindu Henry called Diaga. Dumbo manchi at Bainet the Ukui, Chapio Jim we are. A tozo in Yenama Dumbo da Labi, Tamehini Sabi, being it down opian sedare. The tozo in all, Nibutu Bujimashi, the same nip to Tali, eh? A to query male, Danyalo Dumbo manibi, Paya we always are a bulo tabi, Molinka Nima, down opian sedare. Allusion ribu, an owenda, Moody da Boisiave Pietore. To a downer patapi, down damboma, a daytime when yet, siaro itaba. A ludana pure kama, a lu beer doi, she needle lem a piezo, a lugan bogui, she needle lem a piezo. A lu beer duo, a lucanedo, shima, a ludana miaude. Bogu masue beda, say the napusadana a lupe, goodu a tupiabare. Ne a de bogurita, mammy a de bogu, luyarale, a joshibare. Throw to a miara big game. Bobby a dotia mushibare, look, made dally, eh? A good a car? Payatagan at Puyo Labby. The Betty down, Wawanda. Miangali down boma, see we, Davy.
ထီးတင်ပွဲတွေလာရောက်ပြုလို့ရနေမောင်တို့တွေမှာဝေယဝစရိဆောင်ရတာကြောင့်မအားလိုက်အောင်ရှိနေရအကူလည်းနေမောင်နဲ့မဲအောင်တို့မှာတပတ်တီတောင်ပေါ်မှာတည်ထားတဲ့အောင်သိထီးရှင်ကြောက်လုံးတော်ကြီးစီရောထီးတင်နိုင်မို့တွဲကျူတင်ဝေယဝစရိညံစင်ချင်းလမ်းရှင်ချင်းတွေဆောင်ရကြဖို့သူတို့နှစ်ယောက်ကျူတင်ရောက်ရှိနေရဖြစ်လေတယ် နေရောက်တာကြောက်လုံးကြီးနာအခုရဲဝင်ပြီညအိတ်နေစမှာထူးစမ်းတဲ့အိမ်မကိုမြင်မတ်တာဖြစ်တော့တယ်မဲအောင်အိမ်မထဲမှာတွေ့ရတဲ့မျိုးသမီးကအတော်ချောတယ်ဟာအပြင်မောင်မြင်အောင်ချက်ချင်းမမိနိုင်တဲ့ရုပ်ရည်မျိုးကွာမင်းကွာအိမ်မဲဆိုတာစိတ်ဆွဲလန့်ရင်လည်းမတ်တက်တာပဲဒါတွေတွေးမနေပါနဲ့နေမောင်ရာတော်ကြအဆွဲလန့်ကြောင့်ဥပက်ရောက်နေပါမယ်ဖခင်ထီတင်မွေကနင်းနေပြီဒုလို့ဆရာရှီကလောက်ကြရအော
ကျောင်းလုံးကြီးပေါ်မှာအမိုက်တရိုက်ဂျေရှင်လင်းခြင်းဖျားညှင်းဆင်ခြင်းတွေပြုလုပ်ကြတယ်အဲ့လိုလုပ်ကနေအရှိပကနေထွက်လာတဲ့အခါအလင်းရောက်ကောင်းကောင်းရလာကြတော့အလုပ်လုပ်ရတာခရီးတွင်လာတယ်မင်းအောင်ကတော်ရဲမှာဝါရီခုတ်ပြီးနေမောင်ကဝါရီတည်ပို့တယ်ကျောင်းလုံးတော်ကြီးစီရောမှာကျောင်းတော်ကြီးပေါ်မှာတည်ထားတာဖြစ်ပြီးလက်ကောင်းကျောင်းလုံးကြီးမှာလည်းကျောင်းကမ်းမဆုံးမှာရှိနေတယ်အပြင်ဘ
Me hale qua ho yet la. Nya ma de aim ma mya sai swae ni lo la. Ma ho bu. Nga mya si ne te cha myin la ya da. Aim ma the ya myin ne dai me. Ne de a kaung yi ma ho bu. Do ne ya khu re sin chi yin kaung ma la. Me aw wa a pho ni ye. Do ne yaw de daw ma phit nai u. Lu mya mya ne sin chi ma kaung me. Nga sin sa mya da. Di chaw the khong cha twa ye zet net chi. Phe yaw twa de so ba be. Naw do a phit de khu shi ma wa qua. Gan. Down the canapian semi, Piatacaro, tea down the pianpio ya. Gone. Ba? So don't worry, say your oka. Kurea, the dinner to lie. How la nima? Not the nima, or Shangom yaw, Piatacaro, play, laring abbe, shaw yaw labiena. To a down nima wap your piaga, and also pian me like there. How de Piataca? Tonoro, the dinner lutin abbe. Take an emmy liar. They be on the way like boo. Nemo's a cow, not tell me. Payataga, ume awa. Cow, peelies or kai. Tatina dot my pinna, tene. Palules or tatina sura. A loon shabba at the warm you bay. To a car may awa win pure. Tatina shara or hope by. Tabby may sorting the yawa. General linsen at was on our twalara, tatina jibe. To go long no money, abe piataga. ကိုယ်တိုင်မမြင်ရတော့လေအခက်သားပဲဦးမေအောင်မှာအသက်40ကျော်50အရွယ်ရှိပြီသူ့ရဲ့တာသနာပြုဖို့ပြုဖက်တွေနဲ့မြန်မာပြည်အနှံ့တကူးကြီးဖျားရီမှာလှည့်လေပြီအတိတ်ထံဝင်လေးရှိရဲအခုနှစ်မှာတောင်တန်းနေပေါ်မှာဖျားတိတင်ပွဲတွေကျင်းပပြုလုပ်တော့မှာဖြစ်သားကြောင့်အားလုံးတက်တက်ကြွကြွကုညီလောက်ကင်ပေးရဖြစ်လေရဲအခြားအဖွဲ့တွေတက်နေသွားပြီနောက်တနေ့မှာတော့ဦးမေအောင်တို့တောင်ပေါ်တက်တဲ့ခါနေမောင်တို့လ
Menu Zatinaji Drilai, Sure, Kua, Peniale. Payale point Tatiao, Helus Raja. The pet down some mashi, Jolong Roy say Yoshia Pago, Gula Jai. Tonya Yoteka, a bow a dang it deyai. Zaldong in a don jama, a tetrio. Lay got away, Pulo Taya. Tuani a bow deyai. A boy Yoteka Maro, Payashimin Doboma.
ဖျားပန်းတွေလဲနေတဲ့အမျိုးသမီးတယောက်ကိုတွေ့ရတယ်။အမျိုးသမီးမှာအသက်20ကျော်ဝန်းကျင်ရှိပြီးအတန်အသင့်ချောမောလာပါတယ်။နှမ်းမောင်နဲ့စပင်ရှိပြီးကျောပတ်မှာခြတာတာကြောင့်လေတိုက်လိုက်တိုင်းဝေဝဲလှုပ်ရှားနေရဲ့။မင်းကလေးရာသီပန်းတွေကိုခိုးပြီးဖျားပန်းတွေလဲပြီးရနာဝှက်ပြုတ်ဆုတောင်းနေရဲ့။နေမောင်တို့တွေတက်လာတဲ့ကြတော့သူမဖျားဝှက်ဖြစ်ပြီးနေရထလာတယ်။သူမမျက်နှာကိုတွေ့လိုက်ရတော
Nama, do a matema jigger, minkalia mianane, send do near town me pilide. Minkaliale, nim out the tellan chibi, do mamma napoma, a pioni livy shut the endoire. Minkalia pea la eque. Ume awa lammy like de. Jama, tight you down a shiba yama nibae, debuckle pea la pura washe. Day out tail ala. A porri babare. Dumbo dunny dwalova. Dibama, a good lord, the dinner account down jenny. Upon a dwala amagone. Upon my by Andy and McGimby, who quit. A coolo the dibia, Jesu de my shame, loop yobby. Nemo, the tellan jibby. Lega, a pugu, sin dwalie. Timingly upon my barbet, dumbo dwal metin, eh? Cadora, be loop. Ume, I see you like it. Zalongo is a yon, it should take her down, tama. A dog down we are dog. ชาวจาเตียวซวยนาตนายนี้บ่ชาวอะแลงคีจามาตองกงนกงหลอกชานี่บีวะยงดอริตตอริโอผิดยาเตยตู้ตอมิงคลียะรอเชวนซวาเวดอลันไดเสร็จชอดตวาราวนีมองนูแลนญินลายอะดอเรวินตวามานีมองตะเปญตะเฉ่ฉะไลเดกูมาจาวลองนะลองหะเนียเนียมาวาลิกาทอมิเซนยาเดนีมองนูอาลองคนเดียวชิยาจาวมะจาวยินจาเวนีมองนูริมาแลละนักกูซีปาลาย Kuma adore J. J. Womie, me ago sin while lying out to yare. Lying on while J. Womie, out puckle, no shine bon yare. Dream bagat, lying he than Lulu Zani yare. A poema balai, a passer. Tigu boga, out puckle, adore nette. The niama a bit heard about the bow she lay me. Not a tenor. Tee zout down a car lago, pouting like gubawa to go she lay me. Hoba boga win lare lia. Lying out, pialalo. Lying tatan bonnie, eh? Now, Tibama lavi, Lee Honey, I'm a duula. A bass and pure at time, eh? Like only at the lie, Lee Honey, ow, a bass and pure mat, the deep you meet are. Nimanuria, good like Gibby and all. A bow, pianta ketali, eh? Tony, I should say, Kune. Nayo las and Sully and Nina. Mully what I can eyes out. Shall they cool down to white, lie out, pon and die. Titin wet, two Nina pitaja. Down table mat, Tame Henry, Tapio Jimunia. Don't all got the lobby, Tame wins ally. Be in Pian Saint Waline, me don't read the taint, eh? To do the da si garni or eh? Why me don't read garmi, a play like Payagadoline, then as ain't a devi, a two si guy in ya pilly, eh? Allusion we book moody da was ya pilly, eh? Nayon labi nima, paya don't suzal, tea de ma pitaza. Ume on no pema, don't allay la ma de tie. A turo se yo, nyabama, say a jaya ma pite. ตาจ่องญาอุบ่ายมาตองอ๊อกโกเปลี่ยนเส้นจ๋าเลยชื่ออ่ะอุเมนอ๋องโนเปเส้นตั้วจ๋าเลยนอกผักก็รอนีมองโนอ่ะเอ๊ะๆซิๆเปเส้นไล่ล่ะเลยแล้มมามีดุฤกามีตัดลาจ๋าตัวนี้เนี่ยส่งเนี่ยตะชู่อ่ะแลมีดุดอมะส่งมั้ยอําอ๋องเนี่ยมาตีใต้ตัดลาจ๋าเลยตะชู่เมนคลีริมาอภ่ยไล่ตัดลายาตัวรู้จิยาตองอเมญอยู่ตัดลาไปมั้ยหม้อบ้านบ่มั้ยอ่ะตะชู่ส่วนชุยมะถั่วป้าตะนักข่าเรามากวดไปตะชิ้นเล็กๆเอ๊
Tatong tatabe talaja, eh, loo. Nemo say that do lie me, eh. Nemo de outer a drink also a sin liar. So long do you say your nayo deca. A talan ludio talaram yanaja, just sound like there. A nayo lare camaro, a mute the media pit out do yare. Minkly a nemo nayo deca, shall lie there. To a karma, lie on a minkly ma. The near piashimimimoa do liare. Minkly piment, the yale. Me, mabia deula. How dare go, mabia deu, di alubi mabiama. A goa, deo tetalala. Tama a go deo bae, dua damo tatuanibi. A goa, nyapeti pedam lule. A duro zero, mana a soi tabi, ti de masro, elima nyatua ejama. Oh, tata a goa bea mani ale. Nga game won't tell your money, eh? Tata meow.
จม้าใจทิ้วจังเลยเชื่อประมาณเชื่อช่วยเดียวบ้ามวยลาบ้าบ่เว็บบุ๊คสวยไหมตองตองดอลลาร์ใช้ทีนี้เอาอยากลานายเนี่ยไม่เห็นสวยแต่เดียวหรอชิวจูไปแต่ถ้าไม่เห็นเนี่ยไม่รู้ขอเลยจม้าเห็นเนี่ยเป็นวิลูกขอเลยจม้ากูเห็นเนี่ยล้วนสวยเลยจม้ารู้มาบ้างนู้นมาเนี่ยไปชี้จ้ารอละแต่ถ้ากูเนี่ยไม่รู้ขอเลยงั้นเนี่ยนี่มาอากูจม้ารู้อยากไล่เลยบ้าละ กูรำมาอาทิตย์เบาอาทิตย์อันลุ่มเส้นเปลี่ยนไล่เข้ามาแต่ถ้างาไม่อยู่เป็นลูกหลานช้ามาเลยเลยไปเอ็กกูเอ็กใจที่อยู่ใจรอจีเอ็กเชื่อเป็ดดาวจอดันเส้นหลังเองจะขัดดอสเรียจอดีที่อัดจีอะไรไหมเอริยาวยาวเองมาเลนเซ่มาเป็นวิโรมานะมาประมาณนี้เลยลุ่มไม่ไล่ตัวจะมาลุ่มเนี่ยเนี่ยแล้วจะปีจ่าเลยไหมเอเนี่ยเอ็กกูยาวเองจะมาลุ่มอยู่ออกขอไล่เอ็กกูจะมาลาดด้วยบ้าไหมนี่มั่วใจเดี๋ยวมาสวีสวาพิจารณ์ เมื่อไรสาบียาเลยจะมีว่าละเอลี่พาไปพิจิตรงานตอนนี้เราไม่รู้สิวอะไรละกันบ้างไหมเก้เมื่อไรตีไปเช่นนี้เนี่ยไหมตามบอกจะไปเอาเนาะงานเลยพอยเนี่ยตีไว้ตัวไหมไล่ตัวไล่ออกไหมเนาะไม่เคลียร์อพยพในกองใหญ่ใหญ่นี่มาว่ามีเจ้ากูกลายเป็นใครสักใครอะไรไหมตัวใส่เดี๋ยวมาอดุยมีอาสาปลาเลยอุ้มไม่เอาเขาสาวเนี่ยตัดหน้าผิวอพยพไว้หน่อยนี่มาโน่เรียมาเสียย้อนมาแล้วมาแก่มา ชายทูท่าเรือว่าเดลิมาไอ้ใจไอ้นี่มาจะเอาไปมาเป็นวิญญาณเลี้ยงยาวเองอดุยกองยาเจ้าไอ้มาเปลี่ยนนายเอาพี่นี่เลยทุกเช้ามาไปจอดเรือจ้าเห็นแต่ลูลูจะติดเห็นแต่ลูลูอัตตาเดียวมาเต็มกุยจ้าลายยาเจ้านี่มาไอ้ยาอัตตาท่าทางไรเถอะนี่มาเท้ากามีท่านสาวนี่ไอ้ลูกสาวนี่เสียมาไม่แม้แต่ตัวเดียวก็ทัวร์ลาเราแล้วยังน่าเจ้านี่มาเอาเช่นไทยตัวเองทุกไม่แม้แต่ตัวเองมา อารมณ์จี้จะตื่นนาจีถึงกับพี่นี่ได้จะตื่นนาจีอ่ะจะรอเสียรอเสียงเบี้ยบอกจะยืดยืดจะลาเบียนะพยายามปั๊บปีเช้าในเลยแล้วก็มาลู่เรียวอันเดียไปลู่บอกมันเสียจ้านี่มาว่าอะไรจะช้าตัวอยู่มันนู่รอไปเฉยนิวสาวจีนี่จะตื่นนาจีมาพยายามปั๊บปีเช้าในเบียนะอาจารย์จะเรียกข้ามาหรอนี่มาโน้ชี้อาจจะไปกูแต่ฉันแรงจีบีโดเรียเปลี่ยนวันตัวเราเลยที่เรามานี่มาเลยจะเปลี่ยนชาไหนหนอเลย ไอ้ลูกแต่เพียงชาลูมาส่งเกี่ยมาน้าถ้าทูจามุจะขวาปอลายช้าโมบีสาวสาวจะเต้นนาจีเวนตัวอ่ะโตเสพกะอันยูต้องมีเที่ยวทัลลาบีพยายามชิมินอบเอาจัลลาลีเลยนี่มาโนชิอาเจเนอาจารย์เงินแล้วน่าจ้าประตูบัวแม่ก็เกือบเปียบมันมีนามีไหมแม่งคลีเที่ยวแม่นอตียาเลยแม่งคลีอาพยายามบอกยาวลายค่ะอันเต้นอยู่ลายเป็นวิวพยายามกันลูบีกระโดดเลยไอ้ลูกอยู่ลูบีน้ามาโตเรียบเปลี่ยนเวนตัวลีโดเลย นี่มาว่าเออเสียก่อนเนี่ยมีคนอยู่จีเอ้ไม่มีเมียสิวเราไม่ยอมจีนายเอาผิดตัวเลยตัวต่อถ้าเจ้าประตูมันไม่เปิดก็ส่งเพื่อจะช้าลายมีเอ้กูจะสบายใจจะตื่นมาใหญ่ปฐมบาลลูน่าสิบปีจ้าปริตาอาลูจีสุดมาเอ้ยาบมาเดินสบายไม่สั่นเลยอยู่เลยส่งยาน่าสิบปีจ้าวเนาะปริตาดูยาวลงไหมจะมาให้คุยใส่จ้าวเนาะอาลูจีสุดมาเอ้ใช่